လူတယောက်ကိုတတ်ရင်မင်းကိုလူတတ်သမားလို့ခေါ်လိုက်မယ်ထောင်နဲ့ချီပြီးတတ်ရင်တော့မင်းကိုစစ်ပရင်လို့တမိုင်းကပွဲထူးပေးလိုက်မယ်ဒီထမကတန်းနဲ့ချီပြီးတတ်နိုင်ခဲ့ရင်တော့ဘုရားသခင်တပါးလို့တော့ကိုးကွယ်ကြလိမ့်မယ်ဒါဟာအာနာရဲ့စဆုပ်ယွန်ရှာပွေကောင်းတဲ့ကွဲလွေးချက်ပဲအကျမ်းဖတ်မှုကတရားမျှတသွားလို့မဟုတ်တမိုင်းဆိုတာအမြဲတမ်းနိုင်တဲ့သူတွေရေးခဲ့ကြလို့ပဲပွေထူးအမည်နာမတွေကလူတွေရဲ့အမြင်ကိုပြောင်းလဲပြစ်နိုင်တဲ့ထူးဆန်းတဲ့စွမ်းအားရှိတယ်ဘသူကကလောင်တန်းကိုကင်ထားတယ်လို့ဆိုတဲ့ပုံမူတည်ပြီးတူတဲ့လုံရက်တစ်ခုလေးကရှုတ်ချစရာလေးဖြစ်သွားနိုင်တယ်လို့ချီကျူးဂုံပြူစရာလေးဖြစ်သွားနိုင်အာနာဟာနိုင်ငံတွေကိုပဲပုံဖော်ပေးတာမဟုတ်ဘူးလူတွေရဲ့အမှတ်တင်ညာကိုပါပုံဖော်ပေးတာတမိုင်းကြောင်းတွေပြီးတော့လူတွေမှတ်မိဖို့ရွေးချယ်လိုက်တဲ့နာမည်တွေကိုအာနာကပဲပုံဖော်သွားတာဒါပေမဲ့အဲ့ဒီဘွဲ့ဒူးတစ်ခုကအကျိုးဆက်ကိုခြေဖြတ်ပြလို့မရဘူးတရဖူတစ်ခုကစုံးပေခဲ့တဲ့သွေးတွေကိုစေးကြောလို့မရတယ်လို့အောင်ပွဲကလည်းအမှန်တရားတိုင်းကိုနှုတ်ပိတ်ထားလို့မရဘူးလောကကြီးကအင်အားကြီးမှုကိုအမုန်းတင်ခြင်းတင်လိုက်မယ်အောင်နိုင်မှုကိုအားကြခြင်းကြားလိုက်မယ်ကြောက်ရွံ့မှုကိုကြီးမြတ်မှုလို့မာရွေးပြီးတတ်မှတ်ခြင်းတတ်မှတ်လိုက်မယ်ဒါပေမဲ့ဘယ်ရာစပလင်ကမှချွေယူခဲ့တဲ့အသက်တွေရဲ့အလေးချိန်ကိုမပြောင်းလဲနိုင်ဘူးဒါကြောင့်ပဲပညာရှိတွေကဘွဲ့ဒူးတွေအဆောင်ရောင်တွေကိုကြည့်ပြီးမဆုံးဖြတ်ကြတာသူတို့ကတရဖူရဲ့အနောက်ကွယ်တန်တာရီတွေရဲ့အလုံးတိုးပါသံတွေရဲ့အပြင်ဘက်ကိုလှမ်းကြည့်ကြတယ်တမိုင်းကအာနာကိုချီးကျူးဂုဏ်ပြုခြင်းဂုဏ်ပြုလိမ့်မယ်ဒါပေမဲ့လူတယောက်ရဲ့စိတ်ဓာတ်အရေးအသွေးအစစ်ကတော့အဲ့ဒီအာနာကိုဘလို့တုံးတယ်လဲဆိုတာပေါ်မှာပဲပေါ်လွင်လာလို့ပဲအကြီးမားဆုံးအန်ဒီရဲ့ကအကြမ်းဖက်မှုကြောင့်အုပ်ချုပ်သူတယောက်ပေါ်ထွက်လာတာမဟုတ်ဘူးလောကကြီးကအဲ့ဒီအုပ်ချုပ်သူကိုဘုရားသခင်တပါးလို့လွဲမားပြီးထေမကူးကွယ်လာကြတဲ့အချိန်ပဲ